ချင်းပြည်နယ်ဝိုင်းမော်မြို့နီးက KIA ထိုးစစ်ဟာနေချင်းနာနီနီးလာပြီလို့ဆိုပါတယ်ကချင်းပြည်နယ်ဝိုင်းမော်မြို့နီးကအမှတ်327ချီလင်တင်းကို KIA နဲ့ဒေသခံ PDF ပူးပေါင်းအဖွဲ့တွေကဝိုင်းဝန်းတိုက်ခိုက်ပြီးနောက် KIA ထိုးစစ်ဟာမြေချင်းနာမြို့အနီးကိုရောက်လာတာတယ်လို့စစ်ရဲကဲခတ်တရားသုံးသပ်ပါတယ်ဝိုင်းမော်ဖက်ကန်ကမြေချင်းနာမြို့ဟာမြောက်ပိုင်းတိုင်းစစ်ထဏာချုပ်အခြေဆိုင်တဲ့မြို့ကြီးဖြစ်ပါတယ်ဝိုင်းမော်မှာတပ်ပကလည်းအင်အားတွေရှိသေးတယ်အပြင်းထန်ခုခံနေတယ်လို့ KIA ကပြန်ကြားရေးတာဝန်ခံဘုံမီနော်ဘူးကပြောပါလေ KIA ထိုးစစ်တွင်စခန်းပေါင်း100နီးပါးမိမိထိန်းချုပ်နိုင်ခဲ့တယ်လို့ဘုံမီနော်ဘူးကပြောပါလေဒါနဲ့ပတ်သက်ပြီးတပ်ပကအတည်ပြုခြင်းမရှိသလိုထုတ်ပြန်ခြင်းလည်းမရှိပါဘူးဝိုင်းမော်မျိုးနီကိုတိုက်ပွဲတွေရောင်းလာတဲ့ကြောင့်ရွှေညောင်ပင်အောင်မြင့်တစ်နှစ်ခါရှည်ခတ်ချူအဆရှိတဲ့ကြီးရွာတွေပါဝင်ဒေသခံတွေဟာအယောက်ဒီမြစ်တစ်ဖက်ကမြေကြီးနားမြို့ကိုစစ်ပေးရှောင်နေကြပါလေဝိုင်းမော်မျိုးဟာလူမရှိတော့တဲ့လို့ဖြစ်သွားပြီလူချေတိတ်သွားပြီလို့ဒေသခံတွေကပြောပါတယ်စစ်ပေးရှောင်တွေဟာဝိုင်းမော်နယ်မြေကြီးနားကိုစစ်တွေထားတဲ့ဗလာမင်းထင်ဒရာကိုဖျက်သွားတဲ့အတွက်မေ22ကဗလာမင်းထင်ဒရာမှာစစ်ရှောင်ကားတွေနဲ့ပြည့်ကျက်နေပြီးမြေကြီးနားမျိုးတွေရဲ့ရောက်ဖို့နိုင်နဲ့ချီတန်းစီဆောင်နေရပါတယ်မြေကြီးနားမှာလည်းလက်လက်ကြီးပြစ်ခတ်တဲ့ခက်ဆစ်ဆိတ်ကြရပြီးမျိုးတွေမငြိမ်မသက်မှုတွေဖြစ်ပေါ်နေပါတယ်ပြောရရင်တော့ကြောက်လို့ပေါ့ဘုံတွေလာမှကြောက်တယ်အိမ်ကတော့မထေသေးဘူးဒါပေမဲ့စိုးဝင်ရတယ်လန့်လို့လာခဲ့တာပြောရရင်တော့ကိုပိုင်တဲ့ပစ္စည်းလေးတွေလည်းဇပွဲပေါ်မှာဒီတိုင်းပဲထားခဲ့တာဘာမှပါမလာဘူးလူပဲရှောင်လာတာလို့ဝိုင်းမော်မှာဆစ်ရှောင်တူကပြောပါတယ်မြကြီးနောက်မှာဝိုင်းမော်ကဆစ်ရှောင်တွေများလာတာနဲ့အမျှမျိုးကန်နေတဲ့ဆစ်ရှောင်တွေကြောင့်နေအိမ်ငှားရမှုအပါဝင်လူမှုဒုက္ခတွေလည်းကြုံတွေ့နေရပါတယ်နောက်ပြီးတော့အိမ်ငှားကားတွေလည်းမြင့်တက်နေတယ်လို့သိရပါတယ်ဝိုင်းမော်ကလည်းဆစ်ရှောင်လာသူတွေကတချို့ကတော့နေဆက်ရဖုံးတော်ကြီးကြောင်တွေမှာနေထိုင်ကြပါတယ်ငွေကြီးနဲ့ငယ်တက်နိုင်သူတွေကလည်းရေရှည်အတွက်အိမ်ရှာဖွေငှားရနေထိုင်ပါတယ်အများဆုံးကတော့6လောက်လောက်ခရရတာပေါ့ဘာလို့လဲဆို6လောက်လောက်ခရရပြီးချင်းနေကြည့်ရမယ်လေလို့ပြောပါလေအခုလို့အဘဘကဒုက္ခရောက်သူတွေမြကြီးနားမြို့တွေမှာအင်ရှင်ချန်ရှင်နေနေလက်ရှိဈေးနှုန်းကိုစစ်ပေးရှောင်တွေကတက်လိုက်မှာမဟုတ်တဲ့အတွက်ဈေးနှုန်းညှိနှိုင်းပြီးလူမှုရေးရကူညီပေးဖို့တောင်းဆိုမှုတွေရှိနေတယ်လို့သိရပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်ဘင်္ဂလားပင်လယ်အော်မှာဆိုင်ကလုန်းမုန်တိုင်းဖြစ်လာနိုင်တယ်လို့မိုးစလကခန့်မှန်းလာပါတယ်ဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်နေတဲ့အားကောင်းတဲ့လေပြင်းနဲ့ရုံဟာပိုအားကောင်းလာပြီးမေလ24ရက်နေ့မှာမုန်တိုင်းငယ်ဖြစ်ရောက်နိုင်တယ်လို့မိုးစလကသတင်းထုတ်ပြန်ပါတယ်ဒီမုန်တိုင်းငယ်ဟာမနက်ဖြန်မေ25မှာဆိုင်ကလုန်းမုန်တိုင်းကြီးဖြစ်လာနိုင်ပြီးမေ26ရက်နေ့မှာတော့အားကောင်းတဲ့ဆိုင်ကလုန်းမုန်တိုင်းဖြစ်ရောက်ရှိသွားပြီးနောက်အိန္ဒိယနိုင်ငံနောက်ဘက်ဘင်္ဂလားပင်နယ်ကမ်းခြေကိုဦးတည်နိုင်တယ်လို့ထုတ်ပြန်တာပါတယ်မိုးလေဝသနဲ့ဇလောက်ပြည်သားရဲ့ခံမှန်မှုအပါအဝင်အမေရိကန်နိုင်ငံနဲ့အင်္ဂလန်အိန္ဒိယနိုင်ငံတို့ရဲ့မိုးလေဝသတွေ့ချက်မှုမှလည်းအဲ့ဒီလိုဖော်ပြထားပါတယ်မိုးလေဝသအဆောင်ကြီးလေးလာသူပညာရှင်ဦးဝင်းနိုင်ကလည်းမေ24ကစပြီးမုံတိုင်းကုန်းလေးဝင်ကြီးကလည်းမေ26ညနေပိုင်းအထိ AOD တိုင်းနောက်ဘက်ကင်ရင်းတစ်လျှောက်ကငွေဆောင်ချောင်းသာအစားရှိတဲ့ကမ်းခြေတွေရခိုင်ပြည်နယ်ကင်ဝဒန် AOD မြို့ဝကျွန်းပေါ်ရန်ကုန်မြို့ဝမော်ဒမောက်ွေမုံပြည်နယ်ကမ်းခြေမှာလေပြင်းနေကြပြီးမိုးသီးထန်လိမ့်မယ်လို့သတိပေးထားပါတယ်မေ23ညနေပိုင်းကစပြီးပင်လယ်ရေလိုသားတွေပင်လယ်ပြင်ကိုမထွက်သင့်တော့ဘူးလို့ပြောထားပါတယ်မုံတိုင်းရှင်ကျောင်းမေ24ကနေ29တွင်နေပြည်တော်စကိုင်းမန္တလေးမကွေးဘကိုးရံကို AOD တနင်္သာရီချင်းမြင့်နယ်ရခိုင်ပြည်နယ်ကင်းမြင့်နယ်နဲ့မွန်ပြည်နယ်အစားရှိတဲ့မြန်မာနိုင်ငံအနှံ့အပြားကတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာနေရာအနှံ့မိုးထစ်ကြုံရနိုင်ပြီးတချို့နေရာတွေမှာမိုးကြီးလေပြင်းတိုက်မိုးသီးကျူတဲ့ဖြစ်စဉ်တွေဖြစ်ပေါ်နိုင်ပါလိမ့်မိုးသေးတာနဲ့ဒူလေပြင်းတိုက်တာရုတ်တရက်ရေကြီးတာမြေပြိုတာရေကြီးရေလျှံတာတွေကိုသတိပြုဖို့လိုတယ်လို့ထုတ်ပြန်ထားပါတယ်မြို့ဝကျွမရခိုင်ကင်းရုံးတစ်လျှောက်နဲ့ကဲလော့ပင်လယ်ပြည်တော်မှာလှိုင်းကြီးနိုင်ပြီးအမြင့်ဘေ9ဘေကနေ13ဘေအထိရှိနိုင်ပါတယ်မေ25နဲ့26ရက်နေ့မှာ13ဘေကနေ16ဘေအထိမြင့်တက်လာနိုင်တယ်လို့သိရပါတယ်ဒါကြောင့်အဲ့ဒီအခြေအနေတွေကိုသတိထားကြဖို့မိုးစလကပြောပါတယ်မုံတိုင်းလေကြောင့်ဟာပြောင်းလဲနိုင်တဲ့အတွက်သတိပြုဖို့လိုကြောင်းမိုးလေဝသနဲ့ဇရဘေဒါညွှန်ကြားမှုဦးစီးဌာနကညွှန်ကြားမှုဦးလာထွန်းကပြောပါတယ်လက်ရှိခမကျက်အရာမုံတိုင်းဟာဘင်္ဂလားဒေ့ရှ်နဲ့အိန္ဒိယနိုင်ငံဘက်ဝင်ရောက်နိုင်ပေမဲ့လမ်းကြောင်းကလည်းပြောင်းလဲနိုင်သေးတယ်ဆိုပါတယ်မြန်မာဘက်ကမဝင်ဘူးလို့လက်တလောတော့ခံမှန်းထားပါတယ်ဒါပေမဲ့မုံတိုင်းလမ်းကြောင်းကမျိုးမျိုးပြောင်းနိုင်တဲ့အနေထားတော့ရှိပါတယ်ထို့သဖြင့်မေ25 26 29အဲ့ဒီ3ရက်ကတော့မုံတိုင်းသတင်းလေးကိုပို့ပြီးသတိပြုစောင့်ကြည့်ကြပါလို့မိုးလေဝသနဲ့ဇလဗေဒါဦးစီးဌာနမှညွှန်ကြားမှုဦးလာထွန်းကပြောပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုလည်းပြောပြချင်ပါတယ်အေကအရာရှိ300ကျော်တင်တန်းစင်ကြောင်အေကထုတ်ပြန်ပါတယ်အေရဲ့အရာရှိလေ့ကျင့်ရေးတင်တန်းအမှတ်စဉ်300နဲ့အရာရှိ326ဦးတင်တန်းစင်ခဲ့တယ်လို့အေကသတင်းထုတ်ပြန်ပါတယ်ဒီတင်တန်းဟာတစ်နှစ်နဲ့9လကြာမြင့်ပြီးအမျိုးသမီးတွေလည်းပါဝင်တယ်လို့ဆိုပါတယ်စီးရဲနိုင်ငံရေးစင်ခုံးမှုခက်ခဲတဲ့မုံလန်းကြားကရခိုင်ပြည်နယ်မှာပထမဦးဆုံးလုပ်တဲ့တင်တန်းမှာလို့အေကထုတ်ပြန်ပါတယ်အေကိုဦးစီးဦးဆောင်ပြုနိုင်မဲ့တပ်ဖွဲ့ဝင်တွေနဲ့စစ်ဘက်ဆိုင်ရာခေါင်းဆောင်တွေပေါ်ထွန်းလာဖို့ရခိုင်ပြည်နယ်နဲ့ရခိုင်ပြည်သူတွေကိုကာကွယ်စောင့်ရှောက်နိုင်ရေးအဆရှိတဲ့ရည်ရွယ်ချက်နဲ့အရာရှိလေ့ကျင့်ရေးတင်းတန်းစစ်ဘက်ကိုကျင်းပတာလို့ထုတ်ပြန်ပါတယ်။
Amasin didn't nickel, catching being a maponic heavy. Amasin tickle, not how such a cune, a be saying a catching me in my lutea, don't the shoon, a satin ponic heavy. Yashi didn't a massin legule, punnable, a got seasoned in a lutea body. Lodegaro, Yashi didn't ha, a person don't pit a lutea body. Now that the name of Yajamari, Malaysia name of my blue day, ASEAN company Washington, eh? American Gagway would turn out to somewhere go. Yamanang and Gale, the Maji Uda went there, okay, hello. Yamanang and Jai would turn out to your money. ASEAN Washington company, yet later Oprah, American and Sam Malaysia, the Majiga Usam, Minna Sega, Jim Makaraba. Singapore Malome, Shangri La Sunubago, Labushin, American Gagway would you like Austin Keys and Jongle, Digat Hasunuke money. Disunuberg, American Baga, American Gawai Ujitana Town, Shetown, Asha Tidasaya, Dudia Letta Gawai Uji, Tayo Kevi. Yama the Magica Asia, the OG getting a Dudeo Kedelo, Yama, Nangajai Ujitana got to your money. Now beginning the Nanga Ottawa, Mima, Minnesota, Jimma get in the Sergio, Asia Canada, Simi, Ashima, Simigule, Canada, Nanga Sam, Yama the Magi Uhau Kansone, Kuzula Puerto Kevari. American and Canada and Langaloha, you want to get one at Honda City, another mina by you based on the Tadlo, then the man said, short chat her and any left your body. Damn it, let the law maro. Then you want to get got, then you the man Giriga. Ali soon go to day out there to job. We go to Yam Lupini body. Not at the end of Gulap Pipiachi money. A champion chasamu, Nemezo, she get a pitchico. When GP can amune patalo, when Gijo, Salidago, Yaruga, Pesha, would tanja jet. Time to Yanga, look and like Pipi body. Tonga Bubido, Jibia Chasa Moody, she get good at Nemejo, she need pitchico. So ya pong when GP can amune patalo, when Gijo Salida, Tabi single, Yaruga, Pesha, would tanja go, Tining and Poisimosa and Koyunga, Minas Doma, look and get body. စီဝိုင်းကြဆင်မှုပြည်သူတန်း50ကိုငွေကြေးထောက်ပံ့မဲ့ရွေးကောက်ပွဲဂရီကိုစတင်ဖို့ထိုင်းဆွေရကရုံးကနေစမှာပြီးခဲ့တဲ့တဲ့ပတ်တွေတွင်ငွေကြေးတုံးနှုတ်ထွက်ပြီးနောက်ထိုင်းနိုင်ငံဖွဲ့စည်းပုံဆိုင်ရာခွင့်ရုံးကအခုလိုဆုံးဖြစ်တာပါစရိသာသာဗီဇန်ကိုယာဒုကမရက်ဆိုင်ဖို့ထိုင်းဖွဲ့စည်းပုံဆိုင်ရာခွင့်ရုံးကရွေးချယ်ခဲ့ပေမဲ့အထက်လက်တော်အမတ် 40 ကျင်းဝဆန်လုံးနဲ့မကိုက်ညီဘူးဆိုပြီးကန့်ကွက်ခဲ့ပါတယ်ဝန်ကြီးချုပ်စရိသာအနေနဲ့တရားရုံးမှာခုခံခြေပဖို့အချိန်25ရက်ရှိပါတယ်ဒီဆွဆွဲချက်ကသူ့ရဲ့တာဝန်ကိုမထိခိုက်ကြောင်းဝန်ကြီးချုပ်ကယုံကြည်ပါတယ်လို့ထိုင်းဆိုရအဖွဲ့ပြောရေးဆိုခွင့်ရှိသူကဆိုပါတယ် အော်ဒါညောင်းတဲ့ရှယ်နာဝက်ထရာမေသားစုရဲ့နိုင်ငံရေးအရာနိကက်တဲ့မဟာမိတ်အုပ်ဖြစ်ဆယ်စုနှစ်ချီတာဝန်ယူခဲ့တဲ့ဖီချင်ဟာတရားဥပဒေမှာစရိသာကကာဝန်နိုင်မှုအင်္ဂါနေ့မှာယာဒုကနှုတ်ထွက်ခဲ့ပါတယ်စက်ကွေဒလုံးတွေဘန်နတန်ထက်ကတရားဥပဒေအောင်ရှိသူတွေကိုလက်ပေးဖို့စူးစမ်းပြီးတရားဥပဒေမထိမဲ့မီပြုမှုကြောင့်ဖီချင်ဟာ2018ခုနှစ်က1600ပြည့်တဲ့ကြာခံခဲ့ရပြီးရှင်းနေနို
Little gun would you go, maybe you chevo, shoot him body, go the little outfit, so view of my lap, your body.